ဓမ္မပန္နကုံကြီးဆွေတော်မြတ်စီဒီအပြီးပြီးဆိုင်ရာထေရဝါဒဗုဒ္ဓတာနာပြုတက္ကသိုလ်ကြီးမှာဆင်းရင်ကျင်းပါတဲ့တရားပွဲပေါ်လေဓမ္မသဖင်ဘာဝနာတရားတော်ကိုပညာရမြင်ဖြင့်လေ့လာခြင်းအပိုင်း ၃ချိန်၃ကောင်လက်အုပ်ချီမိုရှိခိုးပြီးတော့ဖွင့်လိုက်စလိုက်ကြရအောင်နမောတန္တဗဂဝါတော်အရဟတော်သမ္မာတံဗုဒ္ဓံတာနမောတန္တဗဂဝါတော်အရဟတော်သမ္မာတံဗုဒ္ဓံတာနမောတန္တဗဂဝါတော်အရဟတော်သမ္မာတံဗုဒ္ဓံတာ တာတုတာတုတာတု တွေ့မိဘိက္ခူဓမ္မဝိဇ္ဇံပံကိယတဲ့ဝိဇ္ဇံပံကိယတရားနှစ်မျိုးရှိသမထဘာဝနာနဲ့ဝိပဿနာဘာဝနာသမထဘာဝနာလည်းအလွန်အကျိုးများဝိပဿနာဘာဝနာကလည်းအလွန်အကျိုးများအကျိုးများပုံနဲ့မတူကြတာပေါ့လေဒီမှာတော့အတ္တပညာအတ္တပညာအတ္တပညာလို့ တယ်လို့လေလူငယ်တွေနဲ့လူငယ်လူရွယ်တွေနဲ့လောကနဲ့ပေါ့လေလောကမှာလူငယ်လူရွယ်တွေအတွက်လူလတ်တွေအတွက်လက်တွေ့စကလုံးအနေနဲ့နားရဲဝင်အောင်အသုံးချနိုင်အောင်ပြောပေးတာအတ္တပညာအသိပညာတဏ္ဏနဲ့ဝိဇ္ဇာကိုယော့ပါစေတယ်ပယ်စေတယ်ဆိုပြန်တော့လေဒါလောဘတွေယော့တာပေါ့မောဟတွေယော့တာပေါ့လို့တဏ္ဏဝိဇ္ဇာတို့ဆိုတဲ့စကလုံးထဲစကလုံးက နည်းနည်းလေးပြင်ပြီးပြောပြရတာပေါ့ပြင်နေဆိုတာဘုရားတရားကိုပြင်တာမဟုတ်ပါဘူးအတိပ္ပယ်တူကလေးတွေပြောတာမူလပုဒ်တွေကတော့တဏ္ဏပါပဲတကယ်တမ်းကျတော့တဏ္ဏတတ္တိနဲ့လောဘတတ္တိနဲ့ကတချို့နေရာတွေကွာပြန်တယ်အဲ့ဒါလိုပဲအဝိဇ္ဇာတတ္တိနဲ့မောဟတတ္တိနဲ့ကတချို့နေရာတွေကွာပြန်တယ်အဲတဏ္ဏလောဘကိုယောဘာစေတာပါလေစိတ်ဆွမ်းအားအဝိဇ္ဇာမောဟကိုယောဘာစေတာက ပညာစွမ်းအာဉာဏ်စွမ်းအာလို့ပြောလာတော့လူငယ်တွေမှာကဉာဏ်စွမ်းအာဆိုရင်သိတယ်ဉာဏ်မှာစွမ်းအာရှိတယ်ဉာဏ်လူချင်းရတယ်ဉာဏ်ဖြစ်ချင်းရတယ်ဉာဏ်ရှိချင်းရတာမဟုတ်အဲ့ဒါလိုပဲစိတ်စွမ်းအာဆိုတာရှိတယ်စိတ်စွမ်းအာကိုပြောတဲ့အခါကျတော့ဘုန်းဘုန်းတို့ငယ်တုန်းကကိုဖြစ်ခဲ့တာလေးကိုစိတ်ထဲဖြစ်ခဲ့တာလေးပြောရရင်တော့အဲဒီမှာစัทธမမျက်လုံးဆိုတာတို့ဘာတို့ပေါ့လေ မျက်စိနဲ့မြင်တဲ့နားနဲ့ကြားတဲ့သာသီအဖြစ်စိတ်ပိုင်းဆိုင်ရာနဲ့စัทธမမျက်လုံးလို့ဘာလို့အဲ့လိုစာအုပ်တွေထွက်တယ်နိအဲအဲ့ဒါလိုမျိုးတွေကိုစိတ်ဆွမ်းအားလို့ဘုံဘုံတို့ကတွက်ခဲ့တာတကယ်တမ်းကြတော့လေစိတ်ဆွမ်းအားတွေကအမျိုးမျိုးရှိတာများကြီးရှိတာပေါ့လေနောက်တော့လည်းဘောင်ရောက်လာတော့ဆရာတော်တမန်ကောင်းကြီးစီမှာနီနာခံစာရိပီရိပရိယတ္တိစာပီရိသင်အောင်လေးချက်ဟိုးကိုရင်ဦးဇင်းနေလို
ဒီလိုနဲ့လေးလာပြီးတော့သင်လာတော့စိတ်ဆိုတာငကူကစိတ်ကကြည်လင်ပြီးသားပါအဲစိတ်ကိုနောက်တက်လာနောက်အောင်လုပ်တဲ့ဟာတွေရှိလို့နောက်နေတာလေစိတ်ကိုကြည်အောင်လုပ်တဲ့ဟာတွေရှိရင်ကြည်မှာပဲပင်ကိုသဘောကတော့ရေလိုပေါ့လေရေလိုပေါ့ အနေအနေအနောက်တွေထည့်ထိုင်နောက်နေမှာပေါ့လေညံ့နေမှာပေါ့အဲ့ဒါလေးကိုအနေကြအောင်စောင့်ရင်ဒါမှမဟုတ်ရင်အနေတွေဖယ်ပြစ်လိုက်ရင်နောက်နေတာတွေကြည်အောင်လုံးလိုက်ရင်တန့်စင်လိုက်ရင်အဲ့လိုမျိုးတွေပေါ့လေတွေ့မိဝိခွေဓမ္မဝိဇ္ဇာဘာဂိယမှာစိတ်ကိုစိတ်ဆွမ်းအားရှိတယ်လို့ဆိုတယ်လို့ဉာဏ်ပညာလည်းပဲဉာဏ်ဆွမ်းအားရှိတယ်လို့ပြော စိတ်ဆွမ်းအညာဆွမ်းအားရှိတဲ့အခါဘာအတုံးချတုံးလို့မေးစရာကိုမလိုတော့ဘူးလေဒါတော့ဖုံမုံမေးစရာကိုမလိုတော့ဘူးဆိုတော့ကဖုံမုံတို့ကတော့ဟိုကိုမိဘမျိုးယူကလည်းဘုန်းတော်ဘန်တော်ဝင်သူတော်သိနေအဲဆရာတော်တန်ခါတော်တွေလည်းနီးစပ်ဒီစိတ်ဆွမ်းအညာဆွမ်းအားဆိုတာတွေကိုလည်းအာရပါရပြောနေဆိုနေကြတဲ့လူကြီးသူမတွေစီကလည်းကြားအဲဒါနဲ့ပဲကိုကတော့ဘောကြားခဲ့တယ်လို့လည်းပြောလို့ရတာပေါ့
အဲ့တခြားအကြောင်းကြောင်းတွေကြောင့်လည်းသဘောကျတာရှိတာပေါ့လေအဲ့တော့ခုခေတ်လူငယ်တွေရောစိတ်ဆွမ်းအားကိုတကယ်သဘောကျရလားညံဆွမ်းအားကိုတကယ်သဘောကျရလားအခုဆိုရင်ဘုံဘုံတို့ပထမပိုင်းကပြောခဲ့ပါလေအပိုင်းဟိုအောက်ကတော့ငါ20 30လောက်တုန်းကဒီ အော် AI မို့ AI ပေါ့လေ AI artificial intelligence လို့ဘာလို့ဒါတွေပြောနေတာတကယ်တမ်းကျတော့သူများတို့တွေဟာသူများတို့တွေဆိုသိပ္ပံပညာရှင်တွေကိုညွှန်းနေတာပါသိပ္ပံပညာရှင်တွေကဒီ artificial intelligence လို့ AI တွေကိုအတင်းလေးလာနေတဲ့အခါအားရပါရလေ့လာနေတဲ့အခါဒီဘုရားဘာသာဘက်ကသူတို့နီးစပ်လာတယ်လေ့လာတဲ့ပညာရှင်တွေနဲ့စတာဒီလောက်တာပေါ့လေ လိမ့်လာတာတော့ဘုရားမှန်တယ်မှာဒါတွေကပါနေတာထပ်ပံတော့ကြဒီဘက်ရောက်သွားမှဆိုလို့တွေ့မိဘိက္ခူရေဓမ္မဝိဇ္ဇာပါကိယဘာဝနာတရားတော်ကိုပညာရအမြင်နဲ့လိမ့်လာတဲ့အခါဘာဝနာဆိုတာပါဇက်ပြောရုံနဲ့တော့မရဘူးလေလက်တွေ့လို့ခေါ်တဲ့ဒါနတွေလက်တွေ့ပြုပါတယ်သီလတွေလက်တွေ့ဆောင်ပါတယ် ဘာဝနာတရားကိုကြတော့လက်တွေ့လောက်ရတယ်လို့လက်တွေ့ကျင့်ရတယ်လို့ဒါလို့လဲသုံးလို့ရတယ်ဖုံဖုံအကြိုက်ကတော့ဘာဝနာတရားကိုလက်တွေ့စိတ်နဲ့နေကြည့်ကြစမ်းပါဘာဝနာတရားကိုစိတ်နဲ့နေကြည့်ကြစမ်းပါသမဏဘာဝနာဖြစ်ဝိပဿနာဘာဝနာဖြစ်ဖုံဖုံတို့အတိကိုတပြည့်တယောက်သူ့အကိုအမေရိကန်ကနေတရားနာနေနောက်ပိုင်းကြာမှာပါလေအပိုင်း200ကျော်မှနာပြစ်တာဆိုတာနောက်ပြန်နာနေ ပြောတဲ့ဟာဆရာတို့တလောက်အပိုင်း200ကျော်ထိဟိုးနေတယ်တလောက်တရားတွေတလူအသေးစိတ်အသေးစိတ်လို့သူပြောတာပေါ့လေဒီလိုတည်တည်ချာချာဟောပေးနေတဲ့ဟာလိုက်မကျင့်လို့ကတော့ဆရာတော်မောယုံပဲရှိရမှာပဲဆိုပြီးတော့ငါတော့လိုက်ကျင့်မယ်ဟာဆိုသူတနေ့ပြောတနေ့လိုက်ကျင့်တာပဲတနေ့ပြောတနေ့လိုက်ကျင့်တာပဲတဲ့ဟိုကိုသိအောင်ပြောတာတော့မဟုတ်ဘူးလေသူတို့မောင်မကြီးပြောကြတာတွေပါဟောတော့စိတ်ထဲမှာအီလီဖြိုးရတာ တေဟုတ်ပါလားလို့တော့ကိုဒီလိုတလူတက်ရောက်ရှိတော့အဲ့တထောင်တက်ရောက်ရှိတောင်းတက်ရောက်ရှိတော့ပါပြီမို့လေရအောင်လို့မဟုတ်ဘူးလေတိတိအဲ့လိုစိတ်ကလေးတွေပေါ်လာတာကိုပဲဟောရတာတော့အထောက်ပံ့အားဖြစ်တာပေါ့လေငါကိုရှိပြီးသားအားတက်ပူအားကောင်းတာပေါ့ရဘာဝနာတရားဆိုတာပါဇက်ပြောနေတော့မပြီးဘူးတကယ်လက်တွေ့ကြင့်ကြည့်ရတယ်ဒါအများသုံးတဲ့စကလုံးနဲ့ပြောတော့ဖုံဖုံလို့ဆိုနေကြည့်သမ်းမှာစိတ်ဟာ မနေ့ကပဲပြောခဲ့တယ်လीဒီအကြောင်းအရာကိုတွေ့ရင်ဒီကိစ္စနဲ့ဆုံရင်ဒီအာယုံနဲ့ကြုံရင်ဒီအကြောင်းအရာဒီကိစ္စဒီအာယုံနဲ့ဆုံလို့မကောင်းတဲ့စိတ်အကုသို့ဖြစ်တယ်ဆိုရင်ဒီအကြောင်းအရာပဲကောင်းတဲ့စိတ်ကုသို့ဖြစ်အောင်လုပ်စမ်းပါဒီကိစ္စပဲကောင်းတဲ့စိတ်ကုသို့ဖြစ်အောင်လုပ်စမ်းပါ ဒီအာယုံမဲ့ကောင်းတဲ့စိတ်ကုသို့ဖြစ်အောင်လုပ်စမ်းပါဟာအဲ့လိုဆိုတော့တပည့်တော်တို့ကအာယုံကိုရှောင်လွဲမတော်ရဘူးလားအเจ้าအရာကိုရှောင်လွဲမတော်ရဘူးလားကိစ္စကိုရှောင်လွဲမတော်ရဘူးလားအာယုံကိုရှောင်လွဲမတော်ရဘူးလားဆိုလူတွေကတကယ်တမ်းကြတော့ကြုံတဲ့အာယုံကိုလွယ်လွယ်ကူကူရှောင်ပစ်လိုက်ခြင်းရတယ်လीအစင်မပြေတဲ့အာယုံဆိုရှောင်ပစ်လိုက်ခြင်းနဲ့အစင်ပြေတဲ့အာယုံဆိုရင်မရှောင်မင်းနဲ
ကိစ္စအာယုံကိုရှောင်လို့ရတယ်ထင်တဲ့သူကကိစ္စအကြတော့ရှောင်လို့ရသေးလားကိစ္စဆိုတာဒါတို့သိပါတယ်နော်ကိစ္စဒီကိစ္စကြီးဖြစ်ပြီဒီကိစ္စပေါ်ပြီဒီကိစ္စဟုတ်တာပဲဖြစ်မဟုတ်တာပဲဖြစ်ကိစ္စကြီးပေါ်ပြီလေအဲ့လိုပဲအကြောင်းအရာပတ်သက်ဆက်နွယ်တာတွေရှိပြီ ဟိုအာယုံကိုကြတော့မြင်တဲ့ဟာကိုမျက်စိမိတ်ရှောင်ကြားတဲ့ဟာကိုနားပိတ်ရှောင်လို့ရတယ်လို့ထင်ခဲ့ကြပြီမယ်တကယ်တမ်းကိစ္စအကြတော့မျက်စိမိတ်လို့ပြကိစ္စရပြောက်သွားတာမဟုတ်ဘူးလေနားပိတ်လို့လည်းကိစ္စရပြောက်သွားတာမဟုတ်ဘူးလေလို့ခံစားလာတာမဟုတ်ကွာမျက်စိမိတ်လို့အာယုံပြောက်ပေမဲ့နားပိတ်လို့အာယုံပြောက်ပေမဲ့အကြောင်းအရာကြတော့အဲ့လိုပြောက်မှာမဟုတ်ဘူးလေ ဒီလိုတွေပဲများတော့အဖြစ်ကဖြစ်နေတွေ့နေခံစားနေရတာ။တွေ့မိဘိက္ခွေဓမ္မဝိဇ္ဇာဘာဂိယအတ္တပညာအတိပညာအတိပညာအတ္တပညာဘုံမုံတို့
တပညာဆိုတဲ့သဘောပြောလို့မကုန်နိုင်အတိပညာဆိုတဲ့သဘောပြောလို့မကုန်နိုင်ပြောစရာတွေများတာပေါ့လေလူရင်းအချုပ်ပြောရင်တော့တခုတည်းပြီးတာပါပဲစိတ်ဝင်စားတာရဟုတ်တယ်မှာနားလဲတာဟောနည်းနည်းဒီတူနဲ့တူတယောက်နဲ့တယောက်ခုလူကြီးတို့ဘုံဘုံမပြောလို့ပါဘူးဒါအရှိတိုင်းအယူဆဟိဒါအနောက်တိုင်းယူဆဟိလို့အဲ့လိုအရှိတိုင်းအနောက်တိုင်းအဲ့လိုကြည်ကြည်ကြီးလည်းမပြောလို့ ตารุลุงเหรีมาอยู่ซะลูกจี้ริมมาอยู่ซะถ้าว่าอะไรจะได้ลูกจี้ลุงเนี่ยอเมนไม่ถูกผิดอูมั้ยท้าไล่อูลูกจี้ลุงเนี่ยควဲลูกเลยเดี๋ยวเราเลยไม่เตจาอ๋อตารุโกไทงโกเวเตียนานนี่เดตัวรองกองนี่โกไทงโกเวสิ้นซาจีบ่อาจารย์น่ะตะคู่บ่ล่ะพี่ กฤษดะทุกข์ปอล่ะพี่อายุทุกข์สงนะอาจารย์อย่าไปเปล่าจ๋าบะสุดีอาจารย์ทุกข์ปอล่ะได้อาคามาอโซเมียนอกาวเมียนโหลนำမျိုးရှိတယ်လीอโซเมียนอกาวเมียนโหลนำမျိုးရှိတယ်ตะชู่จ๋าတော့มวยหาบาโหลกูสွတ်ซွဲได้สกะลงမျိုးဖြစ်มาโซโหลไม่ပြောเยราม้วยกระเดกากูไปหามากูอกาวไม่เมียนได้ดูฤทธิ์ရှိတယ်อโซเมียนน่ะบ่ลี အဖေးစီရပဲသွေးဓာတ်ပါလာသလားအမေးစီရပဲသွေးဓာတ်ပါလာအတွေးသားတွေအမေးဖေးစီကလာတာဟုတ်ဓမ္မမဟုတ်ရင်အမေးကသူတော်ကောင်းအဖေးကသူတော်ကောင်းဖြစ်တော်လဲပဲပတ်ဝန်းကျင်ကိုကပတ်ဝန်းကျင်ကိုကအဆိုးဓာတ်တွေဖြစ်နေလေရောသလားအဲ့လိုမျိုးကြောင့်လဲအဆိုးဓာတ်တွေဖြစ်သွားပြီးတော့ဆိုးတော့ဘာဖြစ်ဖြစ်အဆိုးမြင်တော့တာမဟုတ်ကွာ တချို့ကြတော့လေအန်းစရာကောင်းတာအမေသူတော်ကောင်းဖေသူတော်ကောင်းတားလဲသူတော်ကောင်းသမီးလဲသူတော်ကောင်းအကောင်းကြီးပဲမြင်တာလေအကောင်းကြီးပဲမြင်တာအင်းအဆိုးမြင်အကောင်းမြင်ကိုတော့ဒါတော့ဆိုသိပါရင်နော်အဆိုးမြင်အကောင်းကိုတော်မှကြည်ပါလားကိုတော်မှတခါတလေဟိုဒါတော့ပြောမယ်စင်ကြီးပေးတဲ့ဟာလေးပြောမယ်လေတရားနာတဲ့သူတွေ ကိုစိတ်လက်ကြည်သားနဲ့အကောင်းမြင်တာလေကိုစိတ်လက်မကြည်သားရင်အဆိုးမြင်တာလေအဲ့တော့စိတ်လက်ကြည်သားတာမကြည်သားတာခဏထားလိုက်ပါဦးကိုကိုယ်တိုင်ကိုပဲတနေ့တည်းကိုအကောင်းမြင်တာရှိတယ်လို့အဆိုးမြင်တာရှိတယ်လေဟုတ်လားဒီတစ်ခုတည်းကိုပဲအဆိုးမြင်တာရှိတယ်လေအကောင်းမြင်တာရှိတယ်လေဖြစ်တယ်လားအဲ့ဒီအဆိုးမြင်အကောင်းမြင်ကတော့ကဲတားတို့အဲ့လောက်သိရင်တော့အဲ့ဒါကိုအသေးစိတ်တော့မပြောတော့ ဘာလေးစိတ်แท้ပေါ်လာတော့ဆိုတော့ခက်ဆက်ဆက်ဘုရားရှင်ကိုရောမြတ်ကြီးလက်ထက်ကရောအခုခေတ်ရောနောင်ရောရှိတာဥမာပဲရှိတာဥမာပဲဟိုဘုရားရှင်ကိုရောမြတ်ကြီးဒီမင်္ဂလာဘုရားရှင်ကိုရောမြတ်ကြီးလက်ထက်မှာကလေးကိုက သူမိတာတတိသားလေးနာသူမိတာနာမည်နဲ့တတိသားလေးလက်ထက်ကိုကအကောင်းမြင်အဆိုးမြင်ဆိုတာရှိတာဟုတ်လားအကောင်းမြင်အဆိုးမြင်အကောင်းမြင်အမှန်မြင်ဆိုတာရှိတာဒီဘက်အကောင်းမြင်အမှန်မြင်ကိုပြောမယ်လေအကောင်းမြင်အဆိုးမြင်ရတော့ဒါတို့နားလည်ပြီးသားဆိုတော့သိမပြောတော့အကောင်းမြင်အမှန်မြင်ပေါ့နားရှုပ်သွားလားဒီနေရာထိုင်ပြီးတော့ ဖမုလို့ဆိုရင်တော့သခိုင်းဆိုရင်တော့မြေကမ်းပြီးထိုင်ပြီးတော့လေဖြတ်သွားလဲအကောင်းမြင်ပါပဲမော်တော်ဖြတ်သွားလဲအကောင်းမြင်ပါသစ်ဖောင်မျောသွားလဲအကောင်းမြင်ပါသင်္ဘောကြီးတက်သွားလဲအကောင်းမြင်ပါလူတွေရေကူးနေလဲအကောင်းမြင်ပါပဲမြင်လို့ရတာပဲအဆိုးမြင်လဲရတယ်အဆိုးမြင်တာတော့မပြောနဲ့တော့ဒါပြင်အမှန်တိုင်းမြင်ရောအကောင်းမြင်တာနဲ့အမှန်တိုင်းမြင်တာနဲ့အမှန်မြင်လို့ပဲလူရင်းတို့ရှင်းပြော အကောင်းမြင်တဲ့အမှန်မြင်တဲ့နှမျိုးကွဲနေတယ်နှမျိုးကွဲနေတယ်ဖမုနုဝါတော်လေဖမုနုမြန်မာနိုင်ငံကတိုင်းသူတိုင်းသားအားလုံးပေါ့လေဖမုထင်တဲ့သူများနဲ့နိုင်ရှင်မကြည့်ရင်တော့မှကိုယ့်ဟာကိုယ်ပဲစီစစ်ကြည့်ဖမုနု တတွေ့မှာလဲအကောင်းမြင်တာနဲ့အမှန်မြင်တာနှမျိုးရှိကြတာပဲလीအကောင်းမြင်တာနဲ့အမှန်မြင်တာနဲ့နှမျိုးရှိကြတာ
အကောင်းမြင်နေတဲ့အဆင့်ဆိုရင်တော့အမှန်မြင်ဖို့ရောက်ဖို့လိုသေးတယ်အမှန်မြင်သွားပြီဆိုရင်တော့အကောင်းမြင်ပြီးမှသူကအမှန်မြင်တတ်တာအဆိုးမြင်ကနေအမှန်မြင်တဲ့စိတ်ဓာတ်ပေါ်ဖို့ဆိုတာအမှန်မြင်တဲ့အသိဉာဏ်ပေါ်ဖို့ဆိုတာမလွယ်ဘူးလေအဲဒီလိုစကားပြောတော့နားလည်လားရှောက်လားကဲမင်းကြီးတွေကိုအကောင်းမြင်လားအဆိုးမြင်လားအကောင်းမြင်လားအမှန်မြင်လားကဲမင်းကြီးတွေ အကိုကြီးတယောက်အနေနဲ့အဖေနေရာမှာအကိုကြီးတယောက်နဲ့အမေနေရာမှာမင်းကြီးတယောက်ချင်းကိုကြည့်လားတယောက်ချင်းကိုကြည့်လားစိတ်နဲ့ကြည့်ခိုင်းတာမျက်လုံးကြီးနဲ့ကြည့်ခိုင်းတာမဟုတ်ဘူးသူ့ဘုံမှာအကောင်းမြင်သလားအမှန်တိုင်းမြင်သလားသူ့ဘုံမှာအကောင်းမြင်သလားအမှန်တိုင်းမြင်သလားဟုတ်လားသူ့ဘုံမှာအကောင်းမြင်သလားအမှန်တိုင်းမြင်သလား အကောင်းတော်မြင်ပါတယ်ဖေဟာဒါပေမဲ့ချစ်တဲ့စိတ်တွေများတဲ့ချိန်ကျရင်အမှန်တိုင်းမမြင်နိုင်ဘူးတပြုတ်ဘုံကချစ်တဲ့စိတ်များရင်အကောင်းမြင်တယ်ပြောတာနော်ဟုတ်ဘူးအကောင်းတော်မြင်တယ်ဖေဟာဒါပေမဲ့အမှန်တိုင်းမြင်ဖို့ကချစ်တဲ့စိတ်တွေများရတဲ့အမှန်တိုင်းမမြင်နိုင်သေးဘူးပေါ့ အင်္ဂလိပ်လိုဆက်ရှင်ပြီးသွားတဲ့အခါကိုနိုင်ရစတာဆယ်နာရီခွဲတာတော့ပြီးတဲ့အခါအဲဆယ်နာရီပေါ့ဆယ်နာရီသာဆယ်နာရီ59ဆယ်တော့ပြီးတဲ့အခါမြန်မာဆက်ရှင်စတယ်ဖဲဟုတ်မှာတော့ဆယ်နာရီခွဲကျော်တာဒီဆယ်နာရီခွဲကျော်လို့ဆက်တက်မတ်တင်လောက်ထိအင်္ဂလိပ်ဆက်ရှင်ပြီးသွားမြန်မာဆက်ရှင်စတဲ့အခါ ကိုတပည့်တွေဟိုပဲအေးစိတ်ဆိုးကြမှာလားဟေးနည်းနည်းစကားပြောစရာရှိလို့ဆိုမဆိုးပါဘူးဖေဟာဟိုလူကလည်းမဆိုးပါဘူးဖေဟာဒီလူကလည်းမဆိုးပါဘူးဖေဟာဆိုတာစိတ်မဆိုးရင်တော့မပြောချင်ဘူးဖုံမစကားတစ်ခွန်းပြောစရာရှိတယ်နှစ်ခွန်းပြောစရာရှိတယ်သုံးခွန်းပြောစရာရှိတယ်ဖုံမစကားပြောတဲ့အခါ စိတ်ဆိုးမှကြိုက်တယ်လို့စိတ်ဆိုးပြီးစိတ်နာပြီးတော့ဖုံဖုံပြောတဲ့စကားမျိုးဖုံဖုံပြောတဲ့အခြေအနေမျိုးဖုံဖုံသဘောမကျတော့မာတာဆိုးတာမကောင်းတာကိုထောက်ပြလို့စိတ်ဆိုးပြီးတော့တော်ပြီးငါတသက်လုံးဒီလိုခါမျိုးလုတ်ကိုမလုတ်တော့ဘူးဟေးလို့အဲ့လိုဖြစ်သွားမှပြောချင်တာလို့ဆရာတော်ဘာပြောပြောစိတ်မဆိုးပါဘူးဆိုဘာသွားပြောရတော့မှာတော့စိတ်ဆိုးအောင်ပြောရမယ်စကားဆိုစိတ်ဆိုးအောင်ပြောရမှာလေ ချစ်အောင်ပြောရတဲ့စကားဆိုတော့ချစ်အောင်ပြောရတာအခုကိုကစိတ်ဆိုးအောင်ပြောပါမယ်ဆိုဘာပြောပြောမဆိုးပါဘူးဆိုဘယ်လိုလုပ်ပြောဟောပါဘူးဖျားတဲ့ပြောပါပါညာဆိုလို့ပြောလိုက်တယ်ဒီနိုင်ငံတကာနဲ့ဆက်ဆံပြီးတော့ဒီဗာလေဇွန်ကနေပြီးတော့စာရီတင်ပြီးပြောပြီးဆွေးနွေးပြီးတဲ့အခါသူတို့ချင်းချင်းပြောတဲ့အခါဘာဖြစ်လဲတယောက်ပြောတဲ့စကားကိုတယောက်ကဖြတ်ဖြတ်ပြောတာ တယောက်ပြောတဲ့စကားကိုတယောက်ကဖြတ်ဖြတ်ပြောတာဟိုကမပြီးသေးဘူးဟုတ်တယ်မလားတယောက်ပြောတဲ့စကားကိုတယောက်ကဖြတ်ဖြတ်ပြောတာကြီးဟာနှုတ်လေမကောင်းဘူးဗျာအဲ့ဒါရေးချေးမှုရာဆိုရင်မကောင်းပါဘူးဗျာအဲ့ဒါကရေးချေးမှုဆိုတာကနိုင်ငံတကာနဲ့ဘုံဘုံပြောတခြားနိုင်ငံက ကျောင်းသူကျောင်းသားတွေလည်းပါနေတော့ဖုံဖုံအင်္ဂလိပ်ဆက်ရှင်နဲ့မပြောပါဘူးမြန်မာဆက်ရှင်ကြမှာပြောပြတာအင်္ဂလိပ်လိုတော့ဖြတ်ပြောရင်ဟိုသူ့မှာဟိုဘုဘုအင်္ဂလိပ်ဆက်ရှင်မှာဖြတ်ပြောတာမျိုးအင်္ဂလိပ်ဆက်ရှင်မှာဖြတ်ပြောလို့ကြာပြီပြောတော့ဖြတ်ပြောရင်တော့မှသူကဟိုဟိုဝတ်တည်သုံးရတယ်လေဖုံဖုံအဲအဲ့ဒါသူကဒီဆက်ဆက်တဲ့စကားလုံးလေးတွေအဲ့ဒါကိုပြောပြတယ်အဲ
ဒီလူရင်ကြီးတွေရဲ့စိတ်ဓာတ်လေလူရင်ကြီးတွေရဲ့စိတ်ဓာတ်စကားပြောတဲ့ခါဖြတ်ပြောရင်ပြောရတဲ့စကားလုံးအတုံးလုံးတွေရှိတယ်
နောက်ဆုံးသူပြောတာကိုစောင့်ပြီးတော့နားထောင်တဲ့အခါမှာနားမလည်ဘူးဆိုပါလို့နားမလည်ဘူးဆိုရင်တို့ရောအင်္ဂလိပ်လိုသုံးတာပေါ့ဒီမှာတော့မြန်မာလိုပဲပြောပါကျေးဇူးပြုပြီးထပ်ပြောပါအောင်လို့ပြောတဲ့အသုံးနှုန်းလဲသုံးညတယ်ကျေးဇူးပြုပြီးထပ်ပြောပါအောင်ဆိုတာထက်စာရင်အဲ့ဒီအသုံးနှုန်းမျိုးတော့မသုံးနဲ့ပို့ပြီးတော့ယဉ်ကျေးသိမ့်မွေ့အောင် ငါမင်းပြောတဲ့ဘာသာရမင်းပြောတဲ့စကားတွေကိုငါစိတ်ဝင်စားတယ်အဲ့စိတ်ဝင်စားတာများတော်လို့လားမတူမင်းပြောလိုက်တာအကုန်လုံးငါမချားလိုက်ဘူးသူများကိုပြန်ပြောပါအောင်လို့ပြောတာဟာသူများကိုခိုင်းတာမင်းပြောတာကိုစိတ်ဝင်စားတယ်ငါအပြည့်အစုံမချားလိုက်လို့ဒါလေးပြောလိုက်သူ့ကိုပြန်ပြောပါလို့ပြောတာ ਨੇ တူတူပဲလေအဲ့တော့စကားလုံးအတုံးတော့ဘယ်တော့ကွာသွားတော့စကားပြောတဲ့အခါမှာ နှလုံးသားတော့ရှိတယ်နှလုံးသားပေါ်မှာမူတည်တာမဟုတ်ဘူးနှလုံးသားမှာရှိတယ်ဖုံမုံတို့တင်ပေးတယ်ဘွက်ကအားနေနေတယ်လို့ကိုယ့်ကိုအပြစ်မြင်တယ်ဖုံမုံကအဲ့ဒါကြောင့်ဖုံမုံပြောပြတယ်စကားပြောတာတော့မှမချလိုက်လို့ထပ်ပြောပါအောင်ဆိုတာဘယ်လောက်ရိုင်းတော့ဒါပဲပြောဖုံမင်းပြောတာစိတ်ဝင်စားလို့ငါနားထောင်ရင်းနဲ့အကုန်လုံးနားမလဲလိုက်ဘူးဆိုတာကိုယ့်ရဲ့အားနေချက်ကိုထောက်ပြလိုက်တာဟုတ်သည်ဖ
ကျင်းမြောင်ပြလိုက်တာမျိုးဟာငါခိုးဘက်ကိုလှည့်ပြီးတော့ခိုးဘက်ကိုစိတ်ရောက်သွားလို့ကွာငါစိတ်ရောက်သွားလို့ခိုးဘက်ကအဲ့တော့ဒါလေးကိုထဲထဲဝင်ဝင်လေးဆုပ်ယူမထားနိုင်လိုက်ဘူးဖမ်းယူလို့မရလိုက်ဘူးအင်္ဂလိပ်လိုပြောတဲ့စကားတော့အများကြီးရှိပါတယ်ဒါလေးအီကွေပြောပြောပါမျိုး အဲ့တော့စံဒီအဖြစ်ဘုံဘုံစီမှာအများဆုံးအဖြစ်ကသူမဆုံးနိုင်ဘူးကိုကတွန်းပြောတွန်းတော့ဖြတ်ပြောတွန်းပြောဟာတောင်းနေတော့ပြောရင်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 နေကိုပဲယင်းနေမှုခေါ်သလားညင်းခုန်တာကိုပဲယင်းနေမှုခေါ်သလားတဖက်လူရဲ့စကားကိုစောင့်နားမထောင်တာပဲယင်းနေမှုလို့သတ်မှတ်နေကြသလားတကယ်တမ်းကျတော့အလုံးမဖြစ်ဘူးလေအဲ့ဒါဘို့ဒီပြောတဲ့အခါအခု ဖုံးပြန်ပြတာဒါပြောလိုက်ပြီဖုံးကလည်းတိကျပြောပြမယ်ဟုတ်ပြီတို့များအင်္ဂလိပ်စက်ရှင်အင်္ဂလိပ်လက်ချောင်းကအပိုင်း140ကျော်တခါမှတယောက်ပြောတဲ့ဟာကိုနှုတ်မှတ်ပြီးတော့ငါဘာပြန်ပြောမယ်ဘာပြန်ပြောမယ်ဒီလိုနှုတ်မှတ်ပြီးတော့ပြောလို့မရှိဘူးအကလုံးမှတ်မိနေတယ်ဒီတနားကြီးတနားကြီးခွဲချာမှာ ဘဒူဘာစကားပြောခဲ့တယ်ဘဒူဘာအတိတ်နဲ့ပဲနဲ့ပြောခဲ့တယ်ဘဒူဘာဘယ်လိုစကားလုံးသုံးခဲ့တယ်ဒါတွေမှတ်မိနေတယ်ဖုံးမှုတို့ကြတော့ဒီဟာလေးကငယ်ကလေးကလှုပ်လာတဲ့အကျင့်ကိုအခုကြတော့တယောက်ပြောလိုက်တဲ့အခါမှာသုံးချက်လောက်အားနဲ့ချက်ချာရင်အားနဲ့ချက်တဲ့လူတယောက်ရဲ့စကားကိုတေချာနားထောင်နေစွမ်းအားတော့သိမ့်မရှိကြဘူးလူတယောက်ရဲ့စကားကိုတေချာနားထောင်နေစွမ်းအားမရှိကုန်နဲ့မကောင်းလူတယောက
ဘာလို့လဲဆိုတော့ဒီလိုမျိုးလက်ချမ်းမှအရင်ပြောတာမဟုတ်ဘူးဖုန်းဆက်တင်တဲ့နေရာတွေပြောတာမဟုတ်အပြင်မှာလည်းဒီတိုင်းပဲယဉ်ကျေးမှုတွေတိုးတက်စေချင်တာစကားပြောတဲ့ယဉ်ကျေးမှုတွေတိုးတက်စေချင်တာအဆုံးအောင်နားမထောင်နိုင်ဘာဖြစ်လို့ကိုကမတ်တဲ့အလုပ်ဒီဒုတိယကိုစိတ်ဝင်စားကနေစိတ်ဝင်တစားနဲ့နားထောင်တဲ့လူတယောက်ရဲ့စကားကိုဒီထက်ကဘာအချက်လက်တွေကိုရအောင်ယူမလဲကောင်းတာလေသူ့အနေန
Messia, Sayabo, Messia, Mlovenego dilari. Tanu Rebezagabio and Kunigo in Biogi, did it. A cook web, no gossip, him, man, got the cuckoo she needed a drink jumbo. They all bureau down there go piabio. Piabido, and I, you point on Piabido, Piabido, Dabalo, Pit, and United, and they who do not have Sam Long. Who do a Sam Bureau? Sam Bureau the gay lame, do Bureau be the hint, the choose a gabio needy. But my unnatural in a bureau be the same, Now, so my abuse on Bureau needy, she did. Zagago, Balumia, Elumio, Masson, Nayada, Le Quelu, Pomon Pio Mina. Balu Zagago, Masson, Nayada, Le Quay, Soro. Do
သူတို့မားလို့မဆောက်နိုင်မှုဖျားသူတို့ဘာဖြစ်လို့မဆောက်နိုင်မှုဖျားလို့အဲ့လိုမဟုတ်တော့ဘူးအဖြေအပါတော့ကိုယ်မှမှတ်သားနိုင်တဲ့စွမ်းအားသီးခံနိုင်တဲ့စွမ်းအားနားလည်မှုပေးနိုင်တဲ့စွမ်းအားတွေမရှိလို့ဟုတ်လားအဲ့ဒါဒါမင်းစကားပြောတဲ့ကောင်းနေဟုတ်ပြီစောက်နာထောင်ပေးတယ်သူကခေါ်လို့ရှိရင်ဖိတ်ခေါ်ရင်အဲ့ဒီကြမှာဝင်ပြောတယ်ဒါကောင်းနေ အဲ့ဒီမှာသူ့နဲ့ပြောတဲ့သူရဲ့ကိုယ့်ရဲ့တစ်ဖက်လူရဲ့ပြောတဲ့သူရဲ့စိတ်ကိုထိမြင်တယ်အဲ့ဒါအမှန်မြင်တာလေအကောင်းမြင်ပြီးကောင်းတာကိုလုတ်တက်ပြောတတ်တယ်လို့အမှန်ထိမြင်တယ်ဒီလိုဆိုရင်ကောင်းတယ်လို့စကားပြောတတ်တဲ့ပတ်သက်ပြီးအကောင်းတည်ပြီးတော့ကောင်းတာကိုလိုက်နာကျင့်တတ်လုတ်တက်တယ်လို့ပဲကိုယ်စိတ်မှလည်းပဲအခြေအနေရှင်းနေတယ်တစ်ဖက်နဲ့မခြေနဲ့တာပြောဖို့မဟုတ်
Ero dilo kaisa miu mago ji aman mian ane akau mian ane guga tuwe tuare deke lo ji. Hola. Eh dan tersu dilo dong dong ni jalo tersu dungai di cai cai me lu ji di cai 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 me cai cai me cai bu bole. Babi oje na dong soro akau mian ane aman mian. Belu kue mele. Hoda mula. Akau mian ane aman mian belu kue mele. Mene ya biogore kudu dalo sama. กูตัวเราสามารถเบกูตัวพี่กูในใจกูไก่ด่านเนี่ยนะกูลุกกูใจกูไก่ด่านเนี่ยนะกูลุกลุยิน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 เนี่ยกูตัวลุกได้สุดละก้องลุกได้ลีก้องมีนบีก้องลุกได้ก้องมีนบีก้องลุกได้นอกจากเราอัมมามีนอะไรไหมอัมมามีนสุดละที่เนี่ยเว้นละอัมมามีนสุดละที่เนี่ยเว้นละอัมมามีนสุดละที่เชิงสะอัมมามีนลุอัมมามีนอาชีพตลุ อ่ะก้าวเมียนบีรอดลุยเลยลุยเลยลุยเนี่ยกูเปล่าก้าวเลยกูสิเดี๋ยวกูเปลี่ยนเมียนอะไรดิกูลุยยัดดิกูเปลี่ยนเมียนอะไรกูลุยยัดดิจูบีกูเลยกูเปลี่ยนเมียนอะไรดิที่การเราคุยสิ่งลี่อีสิ่งนี้ลุยจะกันเดียบยอดจะพูดว่าไหมเอ็ดลุยสิ่งลี่อีสิ่งนี้ลุยจะกันเดียบยอดจะพูดสูงยิ่งที่เจ้าอย่างเจ้าเนี่ยโดดอะไรเนี่ยสูบอะไร ที่กิจสัจจ์เจ้าเนี่ยโดดอะไรเนี่ยสูบอะไรที่อายุเจ้าเนี่ยสูงโดดอะไรเนี่ยสูบอะไรกูบาลูโดดอะไรเนี่ยอยู่กูดีเลยล่ะพี่พูดละโดดอะไรเนี่ยพี่พูดละฮะพี่เนี่ยแกบอกว่ามีเปล่าเปล่าลุยอย่างเปล่าอ๋อพี่เด้อโหลจีเจ้าอยู่มาเดี๋ยววิจารณ์พี่สีลายอยู่เลยหรือมาเชยเด็กคู่ตั้งแบบเชยเนี่ยส่วนใหญ่ ตรงไหนเชียงรายสายไหนเราอยากอาจจะเราอยากในวีดเดอร์ที่เขาเรียกว่าตัวกู้เย่ลูกเดียวลงเนี่ยเชียงมีอยู่เชียงหาเราแล้วก็พารู้ว่าอะไรตัวกู้ชื่อเจมส์ต้องลงกู้ลงมาเนาะลงไปเลยเส้นยาวเนาะลงไปเลยไปเลยแต่ไม่เออลูกแต่จะอะไรเดี๋ยวฮะอายุใครน่ะที่เชียงอายุเราแบบมีที่ชามาไทยตาเนี่ยบ่เนาะอาจารย์สิ่งนี้เต้นเอาลุงเงี้ยลูกเต้นเอาเนาะเออลูกมีว่าลูกได้ลูกนิบาลเอาเปล่าฮะบ้าพี่ตัว พี่เรดได้บ้างพี่รู้หรือไม่พี่ได้เลยไม่ได้ยูดีจะมาเนาะจนเราดีใจไหมเนาะดีเชียงยาวลาบมอสโซยาวลาเลยดีเซนเดเซนเออโดนตัดไปแล้วพอมโนเตียงบุรีสิเตียงบุรีตัวเองเชียงดีจังตัวเลยนั่นเองลีขยิมมันดันลุโซยาวเองเนี่ยตอนนี้ดีแต่มองเห็นมุ้งเป็นมองยิ่งมากายท่านเชียงกวดีมาเว้นนะโอ้ถ้าคงติดขาลุแต่บูทามายาเลยนะ เฉยๆที่เจ้าสุดาเฉยๆที่เจ้าลุกได้เฉยๆที่เจ้าเบียดได้เฉยๆที่เจ้าซีเมนต์ได้สุดาวูแต่ก็ตั้งบูชีเรื่องกงได้ขายลุกแต่พอปองนั่นเลยมาเอลุเล็กขามายาเลยมีอะไรอภิญญาโรกูเบียดได้สักการ์ตูมีอะไรมาจีนนั่นพิจารณาเลยอากาศไปลุกบาปพิลุกยาพิลุก จังปีอาเจ็บปีอาเจ็บปีอาผมมโนรู้เออจังปีอาเจ็บปีอาเราวาดนั่นบ่ถ้าเกิดเรื่องจะรู้บางวันที่อาเราก็เปลี่ยนยังอันนี้เนี่ยลีลาจีเนี่ยมาแต่เปลี่ยนยังอดีตเปลี่ยนยังสุดท้ายไปผมมุขนั้นขนาดเบียวเลยแต่ยังไม่เห็นมาเสมาเนี่ยเราสอดตัวจีผมมุขน่ะไอ้บริษัทเทมาชีเดลุงเงี้ยส่วนที่กูรู้อยู่อันนี้กว่าเชนีอ่านนี่ละด้วยมาผมมุขส่วน
ngay đông là lê lúc khuyên mà đôi lúc phết đặt để đi lưu trí làm ấy số biểu đấy chính là số này phong mua mày à ở lúc bên nấu cháo bị làm như này xây thế ở đâu phết đặt ở chính lấy mà lấy sao quá lưu số là cô chính lấy ra đấy số cô nói sát sanh này lưu lấy ra đấy cô nói sát sanh này đùa cô thèm miên luôn cô thèm nén luôn để mà xài nó ô ở chính ngô tam bố thà làm như đại gia rồi quê đại chiến mẹ đại gia về lưu đồng tí gì trên nào vậy tí để tụi này nè tụi mày đừng mà biếu chứ mao thằng mày hobby đi cái sa ta đâu nai chơi nào xem nai là đấy ta ta đâu lùng hề cô mua lăn chồng nó quên là ra đâu bà rồi suy lăn chồng nó quên là đâu bà rồi suy phong mông số khăn ăn lâu đấy ô lâu lâu nhà đấy ở chỗ ấy chín nỉ bọn đấy cô biếu như lấy mà nai lâu đấy biếu đi quên đó rồi chín nỉ suy sáng ngày mình đi soi nó không đó, mà chú ý, thay sau này đó, ai đó lùm nhiều bọ, ai đó lùm nhiều bọ, vì thằng ấy, đặc biệt nhà, đặc biệt nhà thì bao quê thằng ấy cả, thằng ấy biểu ra rồi, đi cháu nhà cái sao, xây số vì số đó đang bị lùm phía trên này, xây công đi bao mua lại nhà mà bỏ đi, bê tông này mà lên, bê tông này mà lên, ở đâu mà nào? Oh, loga ima kulu di de lua sharabe. Dama moho in a mati de lua miarabe. A chingo damu matare lua miarabe. Do a pomona ni luda so da le banjibana money. Pomodo a chinguro, a ludo tavali, ma bioro bogojo. Dami di jonya ne better be say sovi. Di jonya u pyong lu yala la, go sing u pyongama mohula. ဟုတ်တယ်မလားတိုင်းရေလောကတဘုံမှာဘလူဖြစ်နေကြလဲဆိုတော့ဖြစ်ပါတယ်ဟိုးရှိပဝိသနီပဝိသနီကရေရလေဒီအကောင်းမြင်နဲ့အမှန်မြင်နဲ့ဟာမကွေးပြားကြတာများတယ်အကောင်းမြင်နဲ့အမှန်မြင်နဲ့ဟာပြောပြန်သုံးသက်ကြည့်တပီတော်ရှုံးနေခုဘက်ကလူခုဘက်ကပါဆန်မရှုံးလို့တပီတော်ထင်တာဗောနော်မရှုံးတပီတော်စိတ်ကရှုံးသွား ခါလေးလူငယ်ဆိုတော့လေစောင့်ခိုင်းလိုက်ချင်တာပေါ့နော်ဒါပေမဲ့အိုးလို့ကိုပဲလဲဖြစ်နေတော့ဟိုကဲဟိုသူများတော့ဒုက္ခရောက်မှာဆိုတာနဲ့ကိုလည်းမြန်မြန်လုပ်ပြီးတယ်အကုန်လုံးလုပ်ပြီးလိုက်တယ်ပေါ့နော်အဲ့လိုမျိုးတကယ်လည်းကြောင့်သူ့ရဲ့ဟိုကာရက်တာတပိုင်းဒါပေမဲ့ကိုယ့်ဘက်ကအဲ့လိုစိတ်ပြီးဖြစ်သွားတယ်ရှုံးတာပေါ့အမလှူတယ်ဆိုရင်တော့အာရုံကမလာဘူးပေါ့ဗျာအဲ့လိုဖြစ
ဒါလေးကိုအဖြေလေးနည်းနည်းပြောကြည့်မယ်တချို့အတိုင်းဝိုင်းကအရှေ့တိုင်းအနောက်တိုင်းမပြောဘူးနော်အရှေ့ယဉ်ကျေးမှုအနောက်ယဉ်ကျေးမှု East culture Western culture Eastern culture မပြောဘူးတချို့တွေတွေ့ဆုံးပြောကြပန်းချယင်းနီခင်ဖက်ပါညာနဲ့လေနေကြိုးပိလိုက်တာနဲ့သူကအတင်းပြောကြတော့တာ ဟုတ်လား ဒီပွဲတစ်ခုလုံးပြီးတော့မျက်နှာချင်းဆိုင်ကြတော့ပြုံးပြီးတော့လက်ဆွဲနှုတ်ဆက်တယ်။ဒါရန်သူကိုလက်ဆွဲနှုတ်ဆက်တာမချိနဲ့တဲ့သူကိုလက်ဆွဲနှုတ်ဆက်တာကိုယ်နဲ့မတဲတဲ့သူကိုလက်ဆွဲနှုတ်ဆက်တာလုံးဝမချိချင်တဲ့သူကိုလက်ဆွဲနှုတ်ဆက်တာကိုနှုတ်ဆက်နိုင်တဲ့အတန်းအစားမျိုးတစ်ခုရှိတယ်။စတန်ဒတ်တစ်ခုရှိတယ်ပေါ့။ပြီးရင်တော့သူစိတ်ထဲမှာတွားပြီ ชีตွေတုံးလက်ဆွဲနှုတ်ဆက်တယ်ပြီးရင်ဘာမှကောင်းလို့မရှိတော့ကောင်းလို့မရှိတော့ဥစ္စာအကောင်းမရှိတော့တာနော်အရင်စိတ်ဟာအရင်စိတ်တိုင်းပဲအဲ့ဒါမျိုးကိုယဉ်ကျေးမှုတစ်ခုကြီးလို့တတ်မှတ်ကြတဲ့အတိုင်းဝိုင်းကဘာဝပြောတာနော်တတ်မှတ်ကြတဲ့အတိုင်းဝိုင်းရှိတယ်ဒါမျိုးမျက်နှာချင်းဆိုင်နဲ့အဆင်ပြေကြပြီးတော့ကိုယ့်ရအဆင်မပြေရင်ဒါလောကကြီးတစ်ခုလုံးပေါ့ကဘာကြီးတစ်ခုလုံးအေး
Loga eat a coolong, if I eat a coolong, each a moment hope. Pumunga roli, canakana bio meat.
ဒီတရားပွဲမှာဒီအပိုင်းနေရာကျော်မှာတော့မပြောခဲ့ဘူးနဲ့တူပြောခဲ့ဘူးလဲလက်ဝေပွဲပြောခဲ့တယ်နဲ့တူတယ်ဘုံမလက်ဝေပွဲကြိုက်တဲ့ထဲပါတယ်လက်ဝေပွဲကြိုက်တဲ့ထဲလက်ဝေပွဲကြိုက်တယ်ဆိုလို့ပြောလက်ဝေပွဲကြိုက်ရတာလဲအကြောင်းရှိတယ်ဘုကွယ်ဘုံမလို့စကိုင်းမှာရေနှောင်းကဈေးရမောင်ဆိုတာရှိတယ်အရင်ကြီးက6ပြီခွဲလောက်ရှိတယ်ဈေးရမောင်ဆိုတော့ အော်ဘီအော်ရတက်လာတဲ့ဒီဘက်ကပို့ပြီးလုံးဝေးရကျွမ်းကျင်ကြတော့ဒါမဲ့ဈေးရမောင်နဲ့ကြတော့မနိုင်ရတာများဖုံမုံကြိုက်လက်ဝေးပါလို့ကြိုက်ရတာတော့ဆိုတော့ဖုံမုံခမဲတော်ကြီးကဘိုးအောင်တန်းဘိုးအောင်တန်းရဲ့အဖေကဘိုးအောင်ပန်းဟိုဦးအောင်မင်းတို့စီငါတက်ကြည့်ရှိတယ် ไอ้ตัวนั้นเนี่ยงัดอัจฉิอะยินเราไม่เห็นได้ปัญญาเราชื่อได้ไม่รู้ดิเล่นเนี่ยตัวเองตัวไม่ทันเห็นฉีดจนตัวจ้ะอภิอีบูอ่องมันก็ไอ้ตัวพี่เลวเวยวยจี้ล่ะเออภีอีบูอ่องมันก็ไอ้ตัวจี้တော့อภีบูอ่องตาเหงเตยดาอูเหงเตยดาบลาเหงตรงสรเอริโหตัวน่ะอภีบูอ่องมันมาป่าตัวดิที่ปะคงบ่มา ขวาถ่ายตัวดาลิกะลีกะลีเอ้ก้องไก่น่ะบ่กว่ากะลีอ่ะอภีก็ก้องกูไก่อภีก็ดิโลตัวดาอะหลุမျိုးอืมๆไอ้ตรงเล้เนี่ยตัวดาน่ะเมี้ยงเล้เนี่ยตัวดาเนาะไม่ติดอยู่บ่ดิเอ้อเลวุ่ยบวยเรจ้ะรออภีก็เล้ป่าตัวเอาฉะถ่าโลไม่อยากอูลิเอ้ออภีก็ปะคงบ่ตีนพี่รออีเลวุ่ยบาญาหลุดดา အဲ့ဒီမှာလွတ်တန်းပွဲတွေရှိတာဟုတ်အလွတ်တန်းပွဲတွေရှိတော့စိန်ခေါ်တာပေါ့တက်ချင်တယ်လူတက်လာဆိုတာမျိုးတွေရှိတယ်လေဟိုကဘီပုံထီပုံထီလက်ဝေးပြအဲ့ဒါအဖေကြီးကဘယ်လောက်ထိဝါသနာပါတော့ဆိုဖတ်ဆိုအဲ့ဒီလက်ဝေးပွဲပေါ်တက်သွားတာအဖေပြုတ်ကြခဲ့တာမသိဘူးအဲ့လိုမျိုးထီလက်ဝေးကြိုက်တာဟုတ်ဆိုတော့ဘေးကလူကောက်ထားတာပေါ့ကွာတဘောမျိုးဟိုမျိုးရုံးနဲ့လက်ဝေးပွဲကြိုက်တာမ
ဒီအောင်ဘုံပြင်းနေပါညာမှာအဲ့တော့ဘုံဘုံဟာဘုံဘုံကြိုက်တာတော့အဲ့လိုမဟုတ်ဒီလက်ဝဲဝဲကိုကြိုက်ရတဲ့အကြောင်းကလက်ဝဲထိုးကြပြီဆိုရင်လေစိတ်ဝင်နေမှာအသေးကြီးထိုးတာတွေ့ဘူးမှာပေါ့လက်ဝဲတွေထိုးပြီလို့သူ့အဖြေအရှုံးနိုင်သိသွားပြီ ပွဲပြီးသွားပြီကြတော့ဒီခုနကပဲအသေးကြီးထိုးပြီးတေအောင်ကိုတတ်နေတယ်ဆိုတော့လက်ဝေသမားနှစ်ယောက်ဟာပခုံးဖက်ပြီးထိုင်းထိုင်းရိုင်သွားကြရောလူဖေးရိုင်သွားကြရောဖမုံးစိတ်ထဲမှာအဲ့ဒီယဉ်ကျေးမှုတွေကိုကြိုက်နေတာမရမန္တာတော့တပိုင်းပေါ့လေအဲ့ဒါကြီးကြိုက်တာကောင်းတယ်မကောင်းတာတော့တပိုင်းပေါ့ဘလို့ကြီးလက်ဝေတော့တက်မထိုးကြမအောင်လက်ဝေယဉ်ကျေးမှုဟာအဲ့ဒါ ဖမုံးတို့မြန်မာတွေရဲ့ယဉ်ကျေးမှုကအဲ့လိုနဲ့နေခဲ့တာမြန်မာဆိုဒီတက်တနိုင်ငံလုံးကတိုင်ရင်းသားတွေပျောစရာရှိပြောမယ်ဆိုစရာရှိဆိုမယ်ရှင်းရှင်းလင်းလင်းမြန်နေချင်းနိုင်ပြောမယ်ဆိုမယ်ဆိုမယ်ပြောမယ်ပြောပြီးပြီးသွားပြီလေဟာစီဝိုင်းထဲမှာလူမျိုးစပွဲဝိုင်းမှာလူမျိုးပြောဆိုပြီးပြီးသွားပြီကြံနာတော့တကယ်ကိုတွေ့ကြည့်ခွဲကင်ထရေတဲ့တူတူထရင်မိန်အောက်ကင်ထရေထဲမှာတူတူဒါမှမဟ
ကျင့်ခြင်းမှုလက်ဝိယင်ခြင်းမှုဆိုတာအဲ့ဒါကိုဖုံဖုံအောင်ကြိုက်တာတသူစီးတုကန်နေလေဟုတ်လားတွေ့မိဘိတ်ကိုဓမ္မဝိဇ္ဇာပံကြီးအတက်ပညာဆိုတာအဲ့ဒါပဲအသိပညာဆိုတာအဲ့ဒါပဲအသိတရားဆိုတာအဲ့ဒါပဲလीပြောစရာရှိတဲ့ချီကြတော့ပြောမယ်မျက်နှာချင်းနိုင်ဆုံရှင်းမယ်ဟေးလို့ဒုံဆွဲတာဆွဲပြောတာမဟုတ်ဘူးနော်မျက်နှာချင်းနိုင်ဆုံရှင်းမယ်ဟိုဒုံဆွဲပြတာဆွဲပြောတာမဟု
go down you the sea way more young lady down on it. Dying a little time early. Told it to a told a loo early. Hold on, told it to go down, go down you that early. Signed it to a signed it already. Hold on, mona. Pumuning and Lewe where my goal show no debby told a conclusion to ask you. Then Lewe where a yin jim pumu and I would a boy jagger. And I go chin nakera.
အဲ့တော့ကုတံဝန်ကိုယူရတယ်ကုတံဝန်ကိုယူရတယ်ခုနပြောရင်တားစိတ်ဆိုးလိုက်တယ်အကောင်းမြင်ပြီးဖြောက်မှလားအမှန်မြင်ပြီးဖြောက်မှလားအကောင်းမြင်ပြီးဖြောက်မှဆိုတာကအိဗာလီကူညီလိုက်ရတာပေါ့အမှန်မြင်တာတော့အော်သူတို့မှအချိန်ကိုတန်ဖို့မထားပဲဒါမြင်အဲ့လိုတွေးပါအများကြီးကိုကအချိန်တန်ဖို့မထားပဲနဲ့ဆိုတဲ့လူစည်ရင်းနဲ့ပါမသွားဖို့အရေးကြီးတယ် စတဲ့အဖြစ်အကောင်းမြင်အမှန်မြင်အကောင်းမြင်အမှန်မြင်အဲ့လိုတော့ကွဲကြစေချင်တာရှင်းလားနားလည်းရှုပ်နေတာဒါလို့ရှုပ်လားခုနမင်းတို့ကိုကြီးပြောတယ်ချစ်တော့လေအကောင်းမြင်တာပေါ့ဆိုတာတကယ်အကောင်းမြင်မဟုတ်ဘူးနော်ချစ်တော့အကောင်းမြင်တာတကယ်အကောင်းမြင်မဟုတ်တယ်လို့လူရှိသူရှိမီးအောင်အောင်မှကြတော့လက်ဆွဲနှုတ်ဆွဲပြုံးလို့ပြီးကြမှာဟေးမသိသိအောင်ကြွေရာတက်ကြတာမျိုးလေ လက်ဆွဲနှုတ်ဆက်တာဟာအကောင်းမြင်မဟုတ်ဘူးလေတကယ်အကောင်းမြင်အစ်စ်ကဘာလဲတကယ်အမှန်မြင်အစ်စ်ကဘာလဲအံပြောချင်တာတော့သူ့မိသားရှင်သေးလေးအကြောင်းရောက်သွားတယ်အဲ့ဒီပဲထီတော့မသွားတော့ပါဘူးဒါမြင်ဖုံမို့လို့ကြည့်အကောင်းမြင်မြင်တဲ့သူရဲ့အမှန်မြင်မြင်တဲ့သူရဲ့ဘာကွာသွားလဲလို့မြင် အကောင်းမြင်မြင်တဲ့သူဟာအဆိုးမြင်တာဟုတ်ပါသူကသဘောပေါက်တာလေဟုတ်လားအကောင်းမြင်မြင်တဲ့သူဟာအဆိုးမြင်မြင်တာဟုတ်ပါသဘောပေါက်တာလေအမှန်မြင်တဲ့သူကြတော့အကောင်းမြင်ကိုလည်းသဘောပေါက်တယ်အဆိုးမြင်ကိုလည်းသဘောပေါက်တယ်အမှားမြင်တာကိုလည်းသဘောပေါက်တယ်ဒါလေးပြန်ပြောမယ်နော်နားရှုပ်သွားလားပြန်ပြောမယ်အကောင်းမြင်တဲ့သူဟာ အဆိုးမြင်တဲ့သူကစံပြောရင်အဆိုးမြင်တတ်တဲ့သူကအကောင်းကိုမမြင်တော့ဘူးအမှန်လည်းမမြင်တော့ဘူးအမှန်လည်းမမြင်တော့ဘူးမြင်တတ်တဲ့အသိဉာဏ်ရှိကိုမရှိဘူးလားအဆိုးအဆိုးမြင်တာဘာဖြစ်ထိကနေဆိုဆိုးတာဘာဖြစ်ထိကနေဆိုဆိုးတာခုနကတည်းစိတ်ဆိုးတာဟာဒီလူကလည်းကွာဒီပုဂ္ဂိုလ်ကလည်းကွာဒီဦးကလည်းကွာဒီတော်ကလည်းကွာချိန်တာတဲ့အချိန်လည်းမလာဘဲနဲ့အော်သူဒီဘက်လဲလာလို့ကြုံလို့နေမှာပါ ဒါအကောင်းမြင်လीဟုတ်တယ်မလားအကောင်းမြင်ဆိုတာအဆိုးမြင်နေရတာပဲချိန်တာတဲ့အတိုင်းလည်းမလုပ်ဖဲနဲ့ကွာအော်သူဒီဘက်လဲလာလုံးနေတူတယ်သူကအလုံများတဲ့သူကိုဒါအကောင်းမြင်လीအဆိုးမြင်တဲ့သူကအကောင်းလည်းမမြင်ဘူးအမှန်လည်းမမြင်ဘူးအမှန်လည်းမမြင်အဲ့ဒါလိုပဲအကောင်းမြင်တဲ့သူကြတော့အဆိုးဆိုတာလည်းမြင်နေအကောင်းဆိုတာလည်းမြင်နေ ဘလို့မြင်သွားတာလို့ဆိုတော့အော်သူအမကိုအမမလုံးနဲ့လीဟုတ်လားသူမကောင်းတာကိုကိုမကောင်းမဖြစ်နဲ့လीသူဆိုးတာကိုကိုအဆိုးမလုံးနဲ့လीဘာပဲပြောပြောလीကြီးတဲ့သူဆိုရင်ကိုကငယ်ပဲလीငယ်တဲ့သူဆိုရင်ကိုကအကြီးပဲလीဘာပြောပြောဒီကိစ္စတော့တခဏပြေးလေအောင်လှုပ်ပေးလိုက်မယ်ကိုဘာလို့တော့ကိုအဆိုးမဖြစ်ချင်ဘူးလी ကိုအကောင်းပဲဖြစ်ချင်တယ်လေအဲ့လိုနဲ့လောကမှာအကောင်းမြင်အကောင်းမြင်ပြီးတော့ကောင်းအောင်ဖြည့်ရှင်းခဲ့ကြရတာတွေအများကြီးဒါလည်းသူတော်ကောင်းတွေစိတ်တတ်ပါပဲအကောင်းမြင်ပြီးဖြည့်ရှင်းပေးတာဟာအကောင်းမြင်ပြီးဖြည့်ရှင်းပေးတာသူတော်ကောင်းစိတ်တတ်ပဲအဆိုးမြင်တာမဟုတ်ရင်ပြီးတာပဲလေသူလည်းအဆိုးမြင်ကိုလည်းအဆိုးမြင်ကိုလည်းအဆိုးမြင်သူလည်းအဆိုးမြင်တော့ဘယ်လိုမှလူပေါင်းသင်းဆက်ဆံက
A man mean as a male mean a gong mean a sole mean a rubio ghetto. A man mean chia. A man mean chia. Do sudden go like sort of marabo. Hola. Do magong and go magong and loda. Marabo. Hola. So I will look magong, I will look look. Do look she shim and yammy so that good boy you do a home mamma. A mago ye mean lightly. Mean be the mammy and I indeed, mammy, and my boom have a little money. Could not a gong me and all do the bed lying and do it, sorry. A mammy and all loga dima, a chain would damn what had they do. A chain would damn what high and gong she de so damn you nalle they do. The good nalle mushi de do diga, a little never do have a bola. Lunale Mushire Duri, Dida de Duri, Diminale de Duri, Doro Nedo Abola, Diminale Muda Mashido Yi
A pair of dimmy nalle mo machine, that me blue so mambro. A mere dimmy nalle mo machine, that me blue so mambro. Say a nalle mo machine, the be blue so mambro. Gonzo my dimmy nalle mo machine, now lady blue so mambro. Oh, drury, drury, drury. Drury, he like chee lying. Drury, chee young and a go go pian chee lying. Salu Bioino is that down one, but hate down one is that down one, my body. Eing, I obey the barney day. My old chain would the moon tied at a barney the la. My old chain would the moon tie and gong she de lunale mushida do de bala. Nale mumushida do de bala. Go nale mushida, say, oh, nale mushida dune, nale mumushida dune. But do a bounding sets and down my room. The bounding sets and move out of Billy on a bounding sets and mave. Lou bounding sets and a Billy on. Do let him be good, let him be sets and the loop. Jonah and John Yan, they go up Billy on sets and mave. Jonah Kisan, they go up Billy on. Sets and mave. Jonah Ione, they go up Billy on. Sets and mave. Lou. Ever did I cook your dagger? ตะคูบี้ตะคูตะคูบี้ตะคูผิดนี่ล่ะอะแมอติญญ์จะรอพรอลสุตะคาได้อกบ่เลยอติญญ์ผัดสุตะคาได้บ่เลยหุล่ะลักษณะกูพ่อมุ่งเปล่าดารุใส่ได้บ่รู้นี่ไปเลยดูมิ่งไปเลยหาเปล่าไต่ดอกเปล่าเสียแล้วไม่ใช่บ่ ဒီရောက်ကောင်းတဲ့တော့ရောက်ပါပဲပေါ့ဟမ်ကောင်းတဲ့တော့ရောက်ပါလက်ခံပါတယ်ပေါ့လိုက်ပြီးတော့လှုပ်ကျင့်နိုင်လားအဲလိုက်တက်တက်ကြီးအဲ့လိုလှုပ်ကျင့်နေတာတက်ဆိုအရင်တော့ကတော့အဲ့လိုမျိုးကြီးဟိုကြုံဘူးပါဖြစ်ဘူးပါပေါ့ဟိုအတော်သားထားမှန်းနေရာမှာဒေါသမထွက်ဖယ်နေအကောင်းမြင်လိုက်တာလို့ပါအဲ့လိုမျိုးကြီးလည်းဖြစ်ဘူးပါပေါ့ ဒီမမရဆိုရင်9ခေါက်6ခေါက်လောက်တော့ဖြစ်ဖို့ပါတယ်ပေါ့အဲ့လိုမျိုးအဲတူတလူမျိုးဖြစ်လို့နေမှာပါဆိုတာအမျိုးလေးတော့တွေးပြပါတယ်ပေါ့အဲ့လိုမျိုးလေးတော့အေးပေါ့လေဒါလည်းဖုံဖုံကပြောပြတာကအကြောင်းအရာမင်းကိုကြီးပြောတဲ့အကြောင်းအရာတစ်ခုကိုပြောတာဟုတ်ကျန်တဲ့အကြောင်းအရာတွေအများကြီးကျန်တဲ့ကိစ္စတွေအများကြီးကျန်တဲ့အာယုံတွေလည်းအများကြီး ด้วยไม่เบิกเหยธรรมวิสัมพังกิยะมันตมถะဆိုတာပါလေวิปัตตนาဆိုတာပါလေตมถะဆိုတာအကောင်းမြင်တာဘလို့အကောင်းမြင်တာကြုံရတဲ့ကိစ္စပေါ်မှာကိုယ်စိတ်ထဲမှာကောင်းတဲ့အကြောင်းအရာကိုပဲနှလုံးသွင်းလိုက်တော့တာကြုံရတဲ့အကြောင်းအရာကိစ္စအာယုံတွေမှာကိုယ်စိတ်မှာကောင်းတဲ့အကြောင်းအရာကိုပဲနှလုံးသွင်းတော့တာကောင်းတဲ့ကိစ္စအားကိုပဲနှလုံးသွင်းလိုက်တာကောင်းတဲ့အာယုံကိုပဲနှလုံးသွင်းလိုက်တာ ပထဝီကတိုင်းအထုတ်မလားတေဇောကတိုင်းအထုတ်မလားဗုဒ္ဓံတို့သတိပွားမလားစသည်အဖြစ်ပေါ့ဟိုလိုတော့ရှိတာပေါ့လူတွေ့ပြီးတော့လူရဲ့စိုးဘာညာဖြစ်တာအစင်မပြေတာယူအဲ့ဒီအချိန်မှာအော်ဖျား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 ပုံမျက်စိမိတ်အဲ့လိုပြောတာမဟုတ်ဘူးဒီအတက်ပညာတစ်ခုအနေနဲ့ကိုယ်စိတ်စွာအံဘလောက်ရှိသလဲအကောင်းမြင်တဲ့ကိုယ်စိတ်သက်စွာအံဘလောက်ရှိသလဲဟိုလိုမျိုးနှလုံးသွင်းတာဖျားဖျားနဲ့နှလု
long to nine dollar. She needed a jong yai. She needed that baby. She needed a case I yat that baby. Joe needed I only at that baby. Go no long to in it. I only a gong water. Hold on. Dammy a man danger of Harley. A man danger of Puma, this is my pure little. We may be quit a man with a bangi ama. Did the matabauna, we were the nabauna, say gong yang gong it. Go loba go Uzama be, Utana Uzama be, go moha go Uzama be, always a woman, Uzama be, sort of ponchures here or eat a chili. Ponchures here or eat a chili. Jagai kindness here or eat a chili. A man or Lantu kindness here or eat a chili, lobby on my body. Do bando leve. The ponchures here or yam and dang dang wang wang, boy bo borali. Nile, she de, Kemale, she de, Bissio Sarile, she de. A gong target bit of Piashin go to Maji Tamma, the Antoine Nayan, a bit of Yaham Piet Dware, now Edia Comatante Yadi down, bit of Dore Dware,
တော့တယ်မှာတပါးတဲ့နေတယ်တပါးတဲ့နေတဲ့အခါမှာရတ်ထဲရွာထဲမှာကြားတဲ့အတန်နဲ့တိုးတဲ့ကြားတဲ့အတန်နဲ့အတန်တော့တူတူပဲလीဟုတ်တယ်မို့လားကိုသဘောကြရင်ကြားစရာအကြီးပဲသဘောမကြရင်မကြားစရာကြီးပဲလို့ပြောတော့ဘလောက်ပဲအတန်တွေကိုကောင်းတယ်လို့နှလုံးသွင်းသွင်းကိုယ်စိတ်အခါမှာလောဘဖြစ်ရင်အာယုံကိုတမျိုးပုံဖော်တာပဲဒေါသဖြစ်ရင်အာယုံကိုတမျိုးပုံဖော်တာပဲ တကယ်တဲ့ကျင်ဝမ်းတဲ့သဘောကယုံနံပရမတ်ဆိုတာခဏထားလိုက်ပါဦးအတန်ဟာအတန်ပဲတခါလေကျတော့ငက်တန်လေးကြားရင်ဒါဘာငက်လေးပဲဆိုတော့ငက်ပုံပေါ်ပြီးတော့ငက်အကြောင်းတွေစဉ်းစားလို့ကိုကဘာပတ်တာတွေအများကြီးလေဟုတ်တယ်မလားခွေးဦးတန်လေးကြားလိုက်တာနဲ့ကိုခွေးဦးတန်ကိုအကြောင်းပြုတော့ခွေးခွေးကဘာကိုတွေးလို့ဦးတယ်အိုးအဲ့ဒါနဲ့ကိုကဘာပတ်နေတာအများကြီးပဲ จ้างไล่ตาတော့ဒီအတန်ပဲจ้างไล่ตาတော့ဒီအတန်အဲ့ဒီပုံမှာမူတည်ပြီးတော့လောဘနဲ့ကဘာပတ်နေတာရှိတယ်ဒေါသနဲ့ကဘာပတ်နေတာရှိတယ်မောဟနဲ့ကဘာပတ်နေတာရှိတယ်အဲ့ဒီဖြစ်ပုံတွေကိုကိုယ်အမှန်တိုင်းမြင်မလားဟုတ်တယ်မို့လားအဲ့ဒီဖြစ်ပုံတွေကိုကိုယ်အမှန်တိုင်းမြင်မလားရှင်းလားတို့အဲ့ဂျေဇုတော်ရှင်ဆရာတော်ကြီးတွေ gain အကောင်းမြင်လို့ကိုတော်တဲ့သွားနေတာတော့ပြီးသွားပြီလေဒီယဟန်ဘုရားဟာအကောင်းဒီတရားတွေအားထုတ်တာအကောင်းလို့မြင်ုံနေမကောင်းဘူးအမှန်ဘလုံးမြင်နေညံအားတွေများပါသွားတော်မူတယ်လေဒုဝန္တာအကောင်းလဲမမြင်တတ်အဆိုးပဲမြင်တတ်တာအမှန်လဲမမြင်တတ်အမှားပဲမြင်တတ်ပြီးတော့ကြီးသမောင်ကွာဒီမိမလည်းဆိုးတာသူညီလေးယူသေးသူ့ကိုရမယ်ပတ်စံနေလေယူထားသေး ပြကြသွားတာခိုင်းသေးတယ်ဟေးဆိုပါစို့ဟုတ်တော့သူအဆိုးမြင်ပြီးဝေဖန်နေတာလीပညာရအမြင်နဲ့လေးလာခြင်းမဟုတ်တော့ဘူးဒေါသအမြင်ဖြင့်လေးလာခြင်းဖြစ်နေတာလीပညာရအမြင်နဲ့လေးလာရင်ရှင်းနေတာပဲဆရာတော်ဘုရားကြီးနေရာနေကြည့်လိုက်ကွာဆရာတော်ဘုရားကြီးနေရာနေကြည့်လိုက်ပြောခဲ့ပါလေဒီခိုးတန်းအားရဘသူလွတ်လိုက်တာတော့ လောကတဘောကြတော့ခဲမလွတ်လိုက်တာဟုတ်တော့ဟုတ်လားဒါဖြင့်ဆရာတော်ကြီးကခဲမလွတ်လိုက်တာလို့မြင်မလားဘဝတစ်ခုမှကိုဘာလုပ်ခဲ့လို့လဲဟုတ်တယ်မလားကံကံရဲ့အကျိုးပေးမြင်လို့ရှိရင်လေဒါအမှန်တရားလीကံကံရဲ့အကျိုးပေးမြင်လို့ရှိရင်လေအမှန်တရားလीဒါတက်ပို့ပြီးတော့မြင်ကြည့်လိုက်ပါလား โอ้ဒီလူတွေကလည်းပုံကမျိုးလာတိုင်းတော့ဘဝဘဝတွေခံရရအောင်ပါပဲဒါမှမဟုတ်တန်းကြွေးမှုမရကြွေးမှုဆိုတော့ကြီးစမ်းဒီဒင်းငါပြားလေးတစ်ချက်အတွက်နဲ့ဒင်းငါပြားလေးနှစ်ချက်အတွက်နဲ့များကြီးစမ်းအကုသို့ကိုမကြောက်မရွက်ွယ်ဖြစ်နေလိုက်ကြတဲ့ပုထုဇဉ်တွေရဲ့စိတ်ဆိုဒါအမှန်တရားပဲမဟုတ်ဘူးလားဒါအမှန်တရားပဲမဟုတ်ဘူးလားဟုတ်လား ဘုသူကတတ်ချင်မှာတော့ဘုသူကပတ်ဆက်ရဖို့အတွက်သူမြတ်တတ်တဲ့အလုပ်လုပ်မှာတော့ယက်လေးတစ်ချက်ခတ်လိုက်ယက်ခတ်လိုက်တာနဲ့ပတ်ဆက်ဝင်တယ်ယက်ခတ်လိုက်တာနဲ့ပတ်ဆက်ဝင်တယ်ဆိုရင်အဲ့ဒီအလုပ်မျိုးရှင်အဲ့ဒီအလုပ်မျိုးပဲလုပ်ချင်မှာပေါ့သူများအသက်ချောင်းတတ်မှာသူများအသက်ချောင်းတတ်မှာပတ်ဆက်ဝင်မယ်ဆိုဘုသူကလုပ်ချင်မှာတော့ဒါတွေတော့ခိုးတာများလူသားသမားတွေကတော့ဘယ်သိမှ
ဒါမှမဟုတ်ရင်ဝိဝတနာတမဋ္ဌိတိသွားခြင်းသလားကြည်သမ်းမှာဒီလူပုဂ္ဂိုလ်ရဲ့စိတ်တွေထဲမှာဓာတိကြောင့်ကြည်သမ်းဒုတ်တွေဓာတိကင်တာဓာတိကြောင့်ကြည်သမ်းညာဤမိုးချုပ်သူတို့မွေးမကြောက်ဖားမကြောက်တိုးတဲ့ရောက်လာကြတာကြည်သမ်းကြည်သမ်းကြည်သမ်းငွေကိုမေတ္တာလဲပါတယ်လို့သာသမိမေတ္တာလဲပါတယ်ငွေကိုမေတ္တာသာသမိမေတ္တာလဲပါတယ်လို့ဇနီးမယားတွေမေတ္တာလဲပါတယ် ဇနီးမယားသမီးသားနဲ့ငွေကိုမက်တဲ့အပြင်ကျန်တာတွေမက်တာတွေလည်းပါတယ်ဆိုတော့ဘွားဘွားကြီးတဏ္ဏပြတ္တနာရှာနေမှာမသိဘူးလားဟုတ်တယ်မလားတဏ္ဏပြတ္တနာရှာနေတာသိတယ်လို့အိုးတဏ္ဏတကောင်ထဲမှာမဟုတ်ပဲအဝိဇ္ဇာလည်းတွဲနေတာဝိုးဆိုတော့အဝိဇ္ဇာကအမှောင်ဖုံးလို့တဏ္ဏကမသိပဲမိုက်နေတာတွေဒီဆရာတို့ကြီးတွေမမြင်မဲနေမလားခွေးအဲ့ဒါအကောင်းမြင်တာလားအမှန်မြင်တာလားအဲ့ဒါအမှန်မြင်သွ
အဲ့ဒါအမှန်မြင်သွားတာပဲလीဟုတ်လားအဲ့တော့အကောင်းမြင်တာကအကောင်းတတ်တာအကောင်းမြင်တာကကိုယ်လည်းကောင်းသူလည်းကောင်းတာမျိုးအစီပြေတယ်လीအမှန်မြင်တာကကြတော့လောကသဘောနဲ့ကောင်းတာဆိုတဲ့လောကဓာတ်ကတပိုင်းကျုံရမှာပဲကောင်းတာလည်းကျုံရမှာဆိုရလေဆရာတော်ကြီးအကောင်းမြင်တော့ကတပိုင်းအမှန်မြင်လိုက်တဲ့အခါကျတော့အမှန်မြင်ဆရာတော်ကြီးသူ့တက်ဘေးကတက်တဲ့ဘေးကနေလွတ်ပလာဆိုတော့ဘာမှမဆိုင်ဘူးတက်တဲ့သူကတက်မှာပဲမတက်တဲ့သူကမတက်ဘူးပဲဟုတ်တယ်မလားဒါသူ့အပိုင်းလေသူ့အကြောင်းအကျိုးဆက်ပြီးတန်ត្រာမှာသူ့ရိတ်ခါတုံးနဲ့သူခยีသွားနေတန်ត្រာမှာသူ့ရိတ်ခါတုံးနဲ့သူခยีသွားနေတာတခုနဲ့တခုရိတ်ခါတုံးနဲ့ခยีသွားနေတာပဲသူတတမလည်းသူတတမရိတ်ခါတုံးနဲ့ခยีသွားနေရှင်မင်းလည်းရှင်မင်းရိတ်ခါတုံးနဲ့ခยีသွားနေမိဖုရားလည်းမိဖုရားရိတ်ခါတုံးနဲ့ခยีသွားနေတတိသကျွဲကိုယ်တိုင်လေလို့လူတိုင်းလူတိုင်းကြည့်လိုက်စမ်းသူ့ရိတ်ခါတုံးနဲ့သူသွားနေမဟုတ်ဘူးလားအဲ့တော့ကိုရောဘာနဲ့သွားမှာတော့တဏှနဲ့အဝိဇ္ဇာထုတ်ပြီးထမ်းသွားအောင်မှာလားတဏှနဲ့အဝိဇ္ဇာထုတ်ပြီးထမ်းသွားအောင်မှာလားဟုတ်တယ်မလားလူချင်းတက်မဲ့မှုနဲ့ကြည်သန်းဒင်ငန်းလူချင်းလို့လူတက်တာလားဒါလည်းပါတယ်တန်တမိချစ်လို့လားဒါလည်းပါတယ်ဇနီးမချစ်လို့လားဒါလည်းပါတယ်ကိုအိမ်လေးသူ့မိုးချင်းလို့ကိုအိမ်လေးဘာမိုးချင်းလို့လားဒါလည်းပါတယ်ဟေးကောင်းကောင်းစားချင်လို့လားဒါလည်းပါတယ်ဘုရားကောင်းကောင်းဝတ်ချင်လို့လည်းဒါလည်းပါတယ်ဒါတန်တရာကိုကိုသွားချင်တာနဲ့သွားနေကြတာလေအဲ့တော့တကယ်တမ်းကျတော့ကို့အထုပ်ကတဏ္ဏအဝိဇ္ဇာအထုပ်ကြီးထမ်းပြီးတန်တရာသွားမှလားစိတ်တက်ကောင်းနေနဲ့စိတ်ကောင်းနေနဲ့အသိဉာဏ်နေနဲ့အသိဉာဏ်ကောင်းနေဉာဏ်ကောင်းနေနဲ့သွားမှလားဒါတွေဆရာတော်ကြီးတွေတည်ပြီးသားတွေပါကိုသာမတည်သေးလို့ပတ်ချလဲနေတာလေတဏှိလေးကြုံနိုင်ရတဲ့ခံမျိုးဆိုရင်12နာရီ3နာရီချိန်တာ12နာရီလာတယ်ဆိုရင်တကယ်တမ်းတဏှာအဝိဇ္ဇာနဲ့ဒါအဲ့ဒီချိန်မှာထမ်းပြီးခီးသွားလေရတာပဲဒါပေမဲ့အသိဉာဏ်လေးဝင်သွားလို့ဓမ္မမွေအသိပညာအတတ်ပညာလေးနဲ့ဒီလိုလှုပ်လိုက်တော့အခုပြန်ပြောလို့ရတယ်လीပြန်တွေးလို့လည်းကောင်းတယ်လीပြန်ပြောလို့ရတယ်ပြန်တွေးလို့ကောင်းတာတဲ့ပြန်ပေါ်ရင်လည်းစိတ်အေးချမ်းတယ်လीအဲ့တော့တဏှာအဝိဇ္ဇာကိုကိုထမ်းသွားနေမှာလားကြည်သမ်းမအောင်ဒီကံဝံအတ္တတံတော့ဒီကံအတ္တတံမိတိပဇာနာတိဒီထွက်လေဝင်လေလေးရှုနေတဲ့အချိန်မှာတိနေရတဲ့အချိန်လေးမှာကိုတဏှာအဝိဇ္ဇာထမ်းနေဦးမှာလားကိုကအနာပါနကမထအာထုတ်နေတဲ့အခါမှာရောတဏှာပန်းနေသလားလောဘပန်းနေသလားအဝိဇ္ဇာပန်းနေသလားမောဟပန်းနေသလားလောဘနဲ့မောဟကြားထဲမှာဒေါသရောပန်းနေသလားဟုတ်တယ်မလားတကယ်တမ်းကြတော့ပုထုဇဉ်ဘဝကွယ်မိုးလင်းကမိုးချုပ်တဏှာအဝိဇ္ဇာနဲ့ထမ်းပြီးခยีသွားတာများတာပါတဏှာအဝိဇ္ဇာထမ်းပြီးခยีသွားရင်အဲ့ဒီပဲလမ်းမဲ့သွားလို့ရနိဗ္ဗာန်ပဲလမ်းသွားလို့မရဘူးလေတဏှာအဝိဇ္ဇာကိုချအဲ့ဒီအထုပ်ကြီးကိုချပြီးတော့မှအတတ်ပညာအသိပညာနဲ့တမာတိနဲ့ပညာနဲ့အသိဉာဏ်နဲ့အတတ်ဉာဏ်နဲ့အဲ့ဒီနှစ်ခုထမ်းသွားရင်နိဗ္ဗာန်ပဲသွားလို့ရတာအဲ့တော့အနဘာနာကမထံအထုံနေတယ်ဆိုတော့ဘာလုံးနေတာတော့ဆိုတော့ဟိုဘယ်နှမ်းမတော်ပဲနဲ့နိဗ္ဗာန်ပဲလမ်းသွားတယ်ခေါ်တာသူတို့ထိုင်းနေတာကိုပြောတာမဟုတ်ဘူးเนาะအဓိကကတော့ဒီထွက်လေဝင်လေလေးရှည်တာပဲဖြစ်တူတာပဲဖြစ်ထွက်တာပဲဝင်တာပဲဖြစ်ဖြစ်လေလေးထိတာပဲဖြစ်တူတာပဲဖြစ်လှုပ်တာပဲဖြစ်ဖြစ်အဲ့ဒါလေးကိုကိုယ်ကအသာလေးသတိဉာဏ်လေးနဲ့ထိုင်းတမာတိလေးဉာဏ်လေးနဲ့တမာတိလေးပညာလေးနဲ့ထိုင်ရင်လည်းထိုင်ရရင်လည်းရလျောင်းရင်လည်းလျောင်းအဲ့ဒါလေးကိုအသာလေးကြည်နေတာကိုအတတ်ပညာအသိပညာအထုံးထုတ်ထမ်းပြီးနိဗ္ဗာန်သွားတယ်ခေါ်တာထိုင်နေရင်နဲ့ခยีသွားနေတာခေါ်တာအင်္ဂုလိမာလာကြီးပြောခဲ့သလိုငါဟရနေတာမင်းဟတော့ပြေးနေတာဆိုသလိုဟုတ်တယ်မလားအဲ့ဒီအထုံးထုတ်နဲ့ဆိုပြေးတာမဟုတ်ဘူးကိုခยีကိုသွားနေနိဗ္ဗာန်ခยีကိုသွားနေတာနိဗ္ဗာန်ခยีကိုသွားနေတာဘာလို့များအာနာပါနာကိုမှဘုရားရှင်ကိုရောမြတ်ကြီးကဒီကမ္မထံကိုပြီးပြီးတော့နိဗ္ဗာန်သွားတဲ့လမ်းလို့ပြောရတာလဲဆိုရင်ဒီထွက်လေဝင်လေဆိုတာကတဏှာနဲ့မဆက်အောင်ရှိဘူးလေဝိဇ္ဇာနဲ့မတိเสียရလဲမရှိဘူးမထင်လို့ထင်အောင်ရှုရှေလုံးဝတာမျိုးလည်းမဟုတ်ထင်လုံးအာကြည့်လို့ကိုအောင့်ထားတာမျိုးလည်းမဟုတ်သူဖြစ်တဲ့အမှန်တိုင်းကိုသိသတိဉာဏ်လေးနဲ့သိတမာတိပညာလေးနဲ့သိသတိဉာဏ်လေးနဲ့သိတမာတိပညာလေးနဲ့သိအဲ့လိုသိနေတာမျိုးအာထုတ်နေလို့ရှိရင်ဒီအာယုံကိုဒီလိုသတိဉာဏ်နဲ့နေနိုင်ရင်ဒီအာယုံကိုဒီလိုတမာတိပညာနဲ့နေနိုင်ရင်ဘယ်အာယုံမှဖြစ်ဖြစ်ပါဖြစ်လေနေနိုင်သွားတာပဲ
di man ni de chain shu ni de chain da le adika ko ma hou bu no di chain man di lo tana awaisa athou ji be cha pi do tamadhi pinya athou ko than atat pinya ati pinya athou ko than tadinya athou ko than pi do nibban ne twan ni da lo ไอ้ ati myo le ne mya ee ee sei sei chi ni yin talan chin talan chin talan chin takhana chin takhana chin takhana chin nibban ne ni twar da be nibban ne ni twar da be အဲ့တော့ ဗုဒ္ဓ ဘာသာ ဝင် သူတော် အစီ နေ အတွက် အကောင်း မြင် နေ ဆိုတာ ဒီ အမှန် မြင် တာ ကို ရောက် အောင် အခြေခံ အစ ပါ တမထ ဆိုတာ အကောင်း မြင် တာ လी ဝိပဿနာ ဆိုတာ အမှန် မြင် တာ ဒါ တမို့ တမထ လည်း အထုတ် တော် မူ ကြပါ ဝိပဿနာ ကို လည်း အထုတ် တော် မူ ကြပါ ဆရာ တော် ကြီး 3 မှာ တမထ အထုတ် ခဲ့ ပြီ လी အကောင်း လည်း မြင် နေ ကွ အကောင်း လည်း မြင် နေ အကောင်း မြင် တဲ့ ပုဂ္ဂိုလ် တွေ ဟာ အမှန် မြင် သွား တော့ တာ ပေါ့ အကောင်း မြင် တဲ့ သူ က အမှန် မြင် သွား တယ် အမှန် မြင် သွား ရင် မှားမြင်တာလဲသိတယ်အဆိုးမြင်တာလဲသိတယ်အကောင်းမြင်တာလဲသိတယ်အားလုံးကိုခြုံငုံပြီးတော့သဘောသိသွားတာပေါ့ကိုယ်မှာအမှန်မြင်တဲ့တတ္တိလေးသာရှိရင်ဒီလူရဲ့တန်တန်မှာအမှားမြင်တဲ့တတ္တိရှိသလားအဆိုးမြင်တဲ့တတ္တိရှိသလားအကောင်းမြင်တဲ့တတ္တိရှိသလားဘွားဘွားမြင်နေအမှန်မြင်တဲ့တတ္တိဘယ်လောက်ရှိသလဲဒီကိုယ့်ထင်နေသိတယ်အဲ့တော့လူတယောက်ကိုကြည့်လို့ရှိရင် လူပုဂ္ဂိုလ်ကိုစိတ်ဆိုးစရာမရှိတော့ဘူးလူပုဂ္ဂိုလ်ကိုမကျေနပ်ကျေနပ်စရာမရှိတော့ဘူးဒီလူရဲ့တဏ္ဍာမှာကိန်းတတ်တဲ့အဆိုးမြင်တတ်တဲ့ဓာတ်ဒီကြောက်စရာကောင်းတာကိုမြင်သွားတယ်အမှန်မြင်တတ်တဲ့ဓာတ်ဒီကြောက်စရာကောင်းတာကိုမြင်သွားတယ်အဲ့ကြတော့မှသူ့စိတ်မှာအဆိုးမြင်ပြီးဒေါသဖြစ်နေဘလောက်တဏ္ဍာစရာကောင်းအမှန်မြင်ပြီးတော့မောဟဖြစ်နေလောဘတွေဖြစ်နေဘလောက်ကြောက်စရ
mammy, she did, say that she did. Luria, the Nazi are gone, eh? Oh, a gommy and a duchin, or do did abo. A gommy and a dagole go to Bojane. A gommy and a say that she did do gole, do did abo, too. Hold on, won't as they are gone now. At a loga in my lulujin, machina say, say, so they are machido uli. Chelsea are gone at the sumi, mammy, mammy, sumi, and you. And a sumi and a danabo, a mammy and a wizabo. And a did not wizard at home, got a debian the Lanjong bedwa, Mali. Go the Maribina, a toto bido. The dinia, a toto bido. A dabina, a dibina, a toto bido. Anabanakamatan, a tote, a logo, neither do what Jinjan Jugo, a to bido. Neighbor to our lango, do you see, toani daba, eh? တဏှာကြီးကြောက်ပြီပေါ့ကဲအဲ့ဒါကြောင့်မို့အတိပညာအတတ်ပညာတွေနားလေအကောင်းမြင်တဲ့မကပဲအမှန်မြင်ထိပ်ရောက်အောင်ကြိုးစားနိုင်သဖြင့်အမှန်မြင်အဆိုးမြင်တွေပယ်ပြောက်ပြီးအကောင်းမြင်အမှန်မြင်တွေတိုးတက်ပြီးအတတ်ပညာအတိပညာတွေနဲ့အကောင်းမြင်အမှန်မြင်နဲ့ပြုသမျှကုသိုလ်ပြောသမျှကုသိုလ်တွေဖြစ်ကုသိုလ်ကပေးတဲ့ကောင်းကျိုးချမ်းသာတွေစံစားခံစားပြီးဝိပဿနာဉာဏ်ရမဉာဏ်ပူဉာဏ်ရနိဗ
ကေကိုပြုထားတဲ့ကုသိုလ်တွေအမြပေးဝေလိုက်ကြရအောင်အလုံးကြာကြာသမျှအမြအမြအမြယူရမှုကြပါကုန်တော့တာတုတာတုတာတု Alo, Jaja, Damia, Amia, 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 Yura, Muja, Bagonda, Da, Do, Da, Do, Da, Do.